ကဲအားလုံးမင်္ဂလာပါ MIDDC YouTube Channel အနေနဲ့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးမယ့်သင်ခန်းစာကတော့ Adobe After Effects CC 2020ထဲမှာပေါ့နော်အဲ 3D Cube 3D Cube Fantasy နီလန်းလေးကိုကျွန်တော်ဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဗီဒီယိုသင်ခန်းစာဖိုင်ကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါတယ်MITDC ရန်ကုန် Online University YouTube Channel ကနေသင်ပေးနေတဲ့သင်ခန်းစာလေးတွေကဟိုဒီကွန်ပျူတာလေ့လာရင်လည်းပေါ်လာတဲ့အတွက်အကျိုးစုံတစ်ခုရှိခဲ့မယ်ဆိုရင်လည်း Like and Share လေးလုပ်ပေးခဲ့ပါအားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ဗီဒီယိုသင်ခန်းစာဖိုင်လေးကိုအခုပဲစတင်ကြအောင်ကဲအရင်ဆုံးကျွန်တော်တို့ရဲ့ဒီမှာနမူနာလုပ်ထားတဲ့ဒီ 3D Cube ဖုန်ဆံမျိုးပေါ့နော်ဗီဒီယိုနဲ့အစားထုတ်ရနေရတယ်နောက်ပြီးတော့ဓာတ်ပုံလေးတွေလည်းအစားထုတ်လို့ရတာပေါ့နော်နောက် Edge ဒီကျွန်တော်တို့ရဲ့ sign logo တွေအစားထိုးလို့ရတယ်အမျိုးမျိုးအစားထိုးလို့ရတာပေါ့နော်အဲ PNG file PSD file JPEG file တွေတွေနောက်ပြီးတော့ video file ရယ်နောက်ဒီတခြားillustrator file indesign file တော်တော်များများကိုအစားထိုးလို့ရမှာဖြစ်ပါတယ်ကဲဒါဆိုရင်ကျွန်တော်အတူစတင်ပြီးတော့လေ့လာကြမယ်ကဲဒါဆိုရင်ကျွန်တော် Adobe After Effects CC 2020ကိုကျွန်တော်တို့ကစတင်ဖွင့်လိုက်ပါပြီ။နော် Adobe After Effects CC 2020ရဲ့အမြင်ကွင်းပဲဖြစ်ပါတယ်။အဲတက်စွမ်းကျွန်တော်တို့တွေ Adobe After Effects ဖွင့်လာပြီဆိုရင်တော့အရင်ဆုံးကျွန်တော်တို့က composition တစ်ခုယူပေးရမှာဖြစ်ပါတယ်။နော် composition တစ်ခုယူမယ်ဆိုရင် new composition ကိုနှိပ်ပေးရမှာဖြစ်ပါတယ်။သူကတစ်ခါမှကျွန်တော်တို့တွေ project မယူရသေးဘူးဆိုရင်တော့ project ကို number 1ယူခိုင်းမယ်။အဲကဲအဲ့နေရာမှာကျွန်တော်ကဒီအရင် server version 2ရဲ့ server ရဲ့နောက်ပြီးတော့ဒီ clock animation ဆိုပြီးတော့ကျွန်တော် project 3ခုလုပ်ထားရပါဘောเนาะအဲအဲ့ဒီ project 3ခုကိုကျွန်တော်မသုံးတည်တန်း project တစ်ခုသုံးမယ်ဘောเนาะအဲ့လို့ဆိုရင် new project ကိုယူပေးရမှာဖြစ်ပါတယ် new project ထဲမှာဆိုရင်ကျွန်တော်ကဒီအခုဆိုရင် new project ထဲရောက်သွားပြီဘောเนาะ new project ထဲကိုရောက်သွားပြီဆိုရင်တော့ကျွန်တော်တို့ composition တစ်ခုထည့်ယူပါမယ် composition မှာ new composition ကိုထည့်နှိပ်ပါမယ် control n ကိုနှိပ်ရင်လေးရပါတယ် shortcut အနေနဲ့ဆိုရင် control n အဲကဲဒါဆိုရင်အခုကျွန်တော်တို့ composition setting ဆိုတဲ့နေရာမှာကျွန်တော်တို့ကဒီအထက်မှာပေါ့နော်ကျွန်တော်တို့ကဘာလုပ်မလဲဆိုတော့အဲအဲ့အထက်မှာ main com ဆိုပြီးတော့main com ဆိုတော့နာမည်ပေးလိုက်မယ် main comp com ပေါ့နော် composition main com ဆိုပြီးတော့နာမည်ပေးမယ်ကျွန်တော်အားလေးတွေကိုဒီ setting တိုင်းကိုကျွန်တော်တို့ထားပါမယ်ပြီးရင်တော့ကျွန်တော်ဒီနေရာမှာ60 second ပေါ့နော်60 second ဆိုတော့1 minute လို့ပဲကျွန်တော်ဒီ timeline ကို setting ချိန်ပေးမယ်10 minutes ပေါ့နော်ပြီးရင် okay ပေးပါမယ်ဒါဆိုရင်ကျွန်တော်တို့ composition တစ်ခုရသွားပြီဖြစ်ပါတယ်ကဲဒါဆိုရင် composition ရသွားပြီဖြစ်တော့ကျွန်တော်တို့ကဒီနေရာမှာမလုပ်မလဲဆိုတော့အဲ့နေရာမှာSolid လေးတွေနဲ့ဖန်တီးမှာပေါ့နော်အဲဒီပုံစံမျိုးလေးတွေပေါ့နော်အဲ့လိုမျိုးဖန်တီးဖို့အတွက် Solid Control Y နှိပ်ပေးရမှာဖြစ်ပါတယ် Keyboard ပေါ်ကဆိုရင် Shortcut ဆိုရင် Control Y ပေါ့နော် Layer New ကနေ Solid အဲသူလည်းဒီမှာရေးထားပေးပါတယ် Control Y နှိပ်ပါ Control Y ဆိုတဲ့နေရာမှာကျွန်တော်က Pixel ကို400 Pixel နဲ့လုပ်ပါမယ်400 Pixel ဆိုတော့ High မှာလည်း400 Pixel နဲ့လုပ်ပါမယ်ကြဲအဲ့နေရာကိုကြတော့ကျွန်တော်ကနာမည်တစ်ခုပေးမယ်အဲ့ဒါကို front back လို့ပဲနာမည်ပေးပါမယ် basic back ပေါ့နော်back လို့ပဲနာမည်ပေးမယ်ပြန်ကျွန်တော်တို့ကဒီနေရာလေးမှာ okay ပေးပါမယ်နော် color လေးချိန်ပါမယ် color လေးတစ်ခုရွေးပါမယ် color ကကျွန်တော်အနီရောင်လေးလောစေပေးလိုက်မယ် okay နေပါမယ်ကဲဒါဆိုရင်တော့ဒီ project ဒီ composition team မှာကျွန်တော်တို့ solid color solid တစ်ခုရလာပြီပေါ့နော် solid တစ်ခုရလာပြီဆိုတော့ကျွန်တော်တို့သူ့ကို 3D ဖွင့်ပါမယ်အဲ 3D လေးဖွင့်ထားမယ် 3D ဖွင့်ထားပြီးတော့အဲသူ့ကိုဘာလုပ်မလဲဆိုတော့ layer ထပ်ပေါ်ပါမယ်နော် layer ထပ်ပေါ်တဲ့အခါမှာကျွန်တော်တို့ duplicate ပေါ်ပါတယ် control D လုပ်ပါတယ်နော် duplicate control D control D နှိပ်လိုက်တာနဲ့သူက layer နှစ်ခုဖြစ်သွားမှာဖြစ်ပါတယ်အဲ့နေရာမှာကျွန်တော် offset ကိုရှာမယ်ပေါ့နော်ဒီပုံစံအတိုင်းပေါ့နော်ဒီအောက်ဖက်ကပါမြင်ရတဲ့အတိုင်းတားလေးကိုကျွန်တော်တို့တော့မှဖြစ်တဲ့အတွက်သူ့ရောအဲဒီ anchor point to keyboard ပေါ်ဆိုရင်တော့ y ကိုနှိပ်ပစ်လို့ရပါတယ်အဲ y ပေါ့နော် y ကိုနှိပ်လိုက်လို့ရှိရင် anchor point 2လေးကိုကျွန်တော်တို့ဆွဲယူလို့ရပါတယ်နော်ဒီနေရာလေးမှာ anchor point ကို
디니 아니깔레 스웨비로 알로바 어비 다자 알레센다고 약도하이 페바네 너 디니 뭐 아니깔 스웨비로 알로다 보비로 디자바네 그래서 아쿠 저너로와 이 아니야마 저너 발음을 해서 A shift R A 예 shift R 예 내려면 A 소라 anchor point shift R 소라 orientation 예 x y z 예 orientation x y z 소비라고 하나 아니야마 저너 x 고 x 고 리지 아오 어 x x 고 저너 디미 샤라이로 디니아 리마 보나 x 고 90 degree 로 봐야 저너 야이 틀라면 엔터 콜라면 게다 쓰면 뭐로 피도를 해서 아우가 ဟိုဟာအောက်ကအောက်ခံပြရတပြရသွားပါနော်ပြီးရင်ကျွန်တော်ကနောက်ထပ်ဘာလုပ်မလဲဆိုတော့ဒီအဲဒီ back ကိုပဲဒီဒါတာကိုကြတော့ button လို့နာမည်ပေးပါမယ်နာမည်ပေးမှာဖြစ်တဲ့အတွက် keyboard ပေါ်က enter ကိုခေါ်ပါမယ် B O T T O M button ပေါ့နော် button ပြီးရင်ဒီ back ကိုပဲကျွန်တော်တို့ကနောက်ထပ် control D duplicate ပေါ်ပါမယ် control D duplicate ပေါ်ပြီးတော့အပေါ်တင်ပါမယ်အပေါ်တင်တဲ့အခါမှာ control ရယ်ခွင့်ပေးရယ်နဲ့အပေါ်တင်ပါမယ်အဲ့ဒါကို enter ခေါက်ပါမယ် enter ခေါက်ပြီးတော့အဲ့ဒါကိုကြာတော့ကျွန်တော်က top လို့ပဲနာမည်ပေးပါမယ် top ပေါ့နော် top ပြီးရင်ကျွန်တော်တို့ရယ်ဘာလုပ်မလဲဆိုတော့အဲ့နေရာလေးမှာအမ်ကျွန်တော်ကဒီ anchor point tool လေးကို anchor point ကိုအပေါ်တင်ပါမယ် anchor point ကိုအပေါ်တင်မှာဖြစ်တဲ့အတွက်ဒီနေရာလေးမှာပေါ့နော်အဲဒီလိုမျိုးတင်ပါမယ်ကဲရပြီအဲဒီနေရာမှာအပေါ်ရသွားဆိုတော့ကျွန်တော်နောက်ထပ်ဘာလုပ်မလဲဆိုတော့နောက်ထပ်အပေါ်ကလည်းရသွားပြီပေါ့နော်အဲနေရာမှာ A ရယ် Shift R ရယ်နှိပ်ပါမယ် A ရယ် Shift R ရယ်နှိပ်ပြီးတော့အဲနေရာကျတော့ဘာလို့ဆိုတော့အဲဒီ expand သူကနော် x ဆိုမှသူကမာဒီမအဲအဲ့ဆိုပဲမင်းတို့ကဘာလုပ်မလဲဆိုတော့ဒီဖက်ကိုဆွဲမယ်ပေါ့နော်အာ minus 90လိုပဲရိုက်ထည့်ပါတယ် minus 90ပေါ့နော် minus 90ဒီမှာရိုက်ထည့်ရလေရပါတယ်အဲ x minus 190ကြက်တာဆိုရင်တော့သူက top 12လေးရသွားဖြစ်ပါတယ်ဒီဘက်ကိုကျွန်တော်တို့ကဘက်ကစင်တာမှာရှင်းတာအဲ့ဒီဘက်ကိုပဲကျွန်တော်တို့ကဘာလုပ်မလဲဆိုတော့ control D လေးရပေါ်ပါမယ်လေးရပေါ်ပြီးတော့အပေါ်တင်မှာဖြစ်ပါတယ်အပေါ်တင်မယ်ဆိုရင်တော့ဆွဲပြီးတော့တင်လိုက်လို့ရပါတယ်ဆွဲတင်တဲ့အခါမှာဒီကနေဒီ G ကိုတင်ပေးရမယ်အဲဆွဲရင်သူ့ကိုနာမည်တစ်ခုပေးပါမယ်အဲ left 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 နာမည်ပေးပါမယ်ပြီးရင်တော့သူ့ကိုမလုံးမလဲဆိုရင်အဲဒီနေရာလေးမှာဟာဒီနေထားလေးရလာပြီရလာပြီဆိုတော့ A ရယ် Shift R ရယ်နှိပ်ပါမယ် A ရယ် Shift R ရယ်နှိပ်ပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်သူရော A ရယ် Shift R ရယ်အဲ့နေရာမှာ Y rotation Y rotation ကဒီအဲဒီမှာ90 degree ပေါ့နော်အဲ90 degree ရိုက်ထည့်လိုက်မယ် Y rotation 90 degree ရိုက်ထည့်လိုက်မယ်ပြီးတော့ color လေးတွေ change ကြည့်ပါမယ်ကျွန်တော်ကဒီနေရာမှာတော့ကိုကြတော့ color လေးတစ်ခုချိန်မယ်ဆိုတော့သူက control shift y ပေါ့နော် solid setting ကိုကျွန်တော်နောက်ထပ် color လေးတစ်ခုချိန်မယ် okay okay ပြီးရင်ဒီဖက်မှာဒါ left left ကိုလေး color လေးတစ်ခုချိန်မယ် control shift y အဲ့နေရာမှာကြတော့အစိမ်းရောင်လေးချိန်လိုက်မယ် okay ဒါဆိုရင်အဲဒီမှာ2ရောင်3ရောင်ဖြစ်သွားပြီပေါ့နော် button button မှာလဲကျွန်တော်က color လေးတစ်ခုချိန်မယ် solid settings ပြီးရင်တော့ဒီပန်းရောင်လေးချိန်မယ်ပေါ့နော်ပန်းရောင်လေးချိန်မယ်ပြီးရင်နောက်ထပ်ကျွန်တော်ကဒီ back ကိုတော့ပါမယ် back မှာအဲ back မှာကြတော့ကျွန်တော်အဲ့ဒါကို edit edit ကနေပြီးတော့ duplicate လုပ်ပါတယ် edit duplicate လုပ်ပြီးတော့အဲ့ဒါကိုကြတော့ right ဆိုပြီးတော့ပေးပါမယ် righd right ပေါ့နော်အပေါ်တက်မယ်ဆိုရင်တော့ control ရယ်အဲ control ရယ်လေးတောင်းခွင့်ပိတ်ရယ်နဲ့တက်ပါမယ် control ရဲ့၄ထောင်ခွင့်ပတ်ရင်နဲ့တက်ပြီးတော့အဲ့နေရာလေးမှာကျွန်တော်ကဘာလုပ်မလဲဆိုတော့ဒီဖက်ချမ်းကိုပေါ့နော်ဒီညာဖက်ချမ်းကိုကတ်မယ်ညာဖက်ချမ်းကိုကတ်တဲ့အခါမှာသူကအသေးစိတ်ရချင်တယ်ဆိုရင်တော့သူကဘာလုပ်ပေးရမလဲဆိုတော့
아니가 스웨 베야마 보다 아니가 스웨 이마지노 디르며 루샤 베야마 피바레 피엔도 에디 니야마 베 에예 시프 아리에 소비로 드웨나이마 피바레 피엔 아이 니야 레마 베 y rotation ကို minus 90 လို့ write ထည့်ပါမယ် minus 90 ပေါ့နော် id color လေးကို တခါ ထက်ချင်းပါမယ် ထက်ချင်းမဲ့ အခါမှာ ကြာတော့ layer solid settings ကို သွားပါမယ် layer solid settings ဆိုတဲ့ နေရာမှာ အရှူရောင်လေး ထားကြည့်မယ် သို့မဟုတ် ကျွန်တော်တို့ ကြိုက်နှစ်သက်တဲ့ color သို့မဟုတ် တငယ်ချင်းတွေ အနေနဲ့ ကြိုက်နှစ်သက်တဲ့ color ကို ရွေ့ရှည်ပေးလို့ရပါတယ် data ဆိုရင်တော့ ကျွန်တော်တို့ ဒီ အပေါ်ရယ် ညရယ် ဘေးရယ် အနောက်ရယ် အောက်ရယ်ဆိုပြီးတော့ရပြီဆိုတော့ကျွန်တော်အရှင်းမှာဟိုဟာအရှင်းမှာတခုလိုသေးတာပါเนาะအဲ့လိုဆိုရင်သူ့ဟိုဒီ back ကိုပဲကျွန်တော်က edit duplicate လုပ်ပါမယ်edit duplicate လုပ်ပြီးတော့သူ့ကိုလည်းဒီအရင်၎င်းနည်းတူကျွန်တော်တို့အပေါ်ဆုံးကိုတင်လိုက်မယ်အပေါ်ဆုံးတင်ပြီးတော့ enter ခေါက်လိုက်တော့အဲ့နေရာမှာဟိုသူ့ကို f r o n t print ဆိုပြီးတော့နာမည်ပေးပါမယ် သူ့ layer တော့ပြီးတော့ solid setting ကိုတော့မယ် solid setting ဆိုတဲ့နေရာမှာကျွန်တော်တို့က color လေးတစ်ခုထည့်ချင်းပါပေါ့နော်အဲထည့်ချင်းမယ်ဆိုတော့အဲ့နေရာမှာလိမ္မော်ရောင်လေးဆိုပါဆိုနော်လိမ္မော်ရောင်လေးဆိုတော့ ကျွန်တော်က okay new ပေးလိုက်တယ်ပြီးရင်တော့သူ့ကိုဘာလုပ်မလဲဆိုတော့ a shift r ဆိုပြီးတော့ rotation လေးတွေဖွင့်လိုက်တယ် rotation ဖွင့်လိုက်ပြီးတော့အဲ့နေရာမှာကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုတော့အဲဒီနေရာလေးမှာပေါ့နော်အဲဒီ anchor point ဆိုတဲ့ဟာလေးကို anchor point ဆိုတဲ့နေရာမှာဒီအနောက်ဘက်မှာရှိနေတဲ့ဒီဘက်မှာဆိုရင်200ဒီအနောက်ကိုကျွန်တော်တို့က layer ဆိုပြီးတော့ရိုက်ထည့်ပေးရမှာဖြစ်ပါတယ် layer အဲ့ခါမှာကျတော့သူကပက်ပက်လေးသူကဖုံးသွားမှာဖြစ်ပါတယ်အဲ့လိုမျိုးဆိုရင်ဒါတွေက 3D layer ဖြစ်တဲ့အတွက်ပေါ့နော်အဲ 3D layer ဖြစ်တဲ့အတွက်ဘာလို့ဖို့လို့လဲဆိုတော့ကျွန်တော်တို့တွေ သူ့ကို rotate လို့မရသေးဘူးနော်အခုဆိုရင် rotation မလုပ်သေးဘူးကဲဒါဆိုရင်သူ့ကို 3D layer ဖွဲ့မှာဖြစ်တဲ့အတွက် layer layer new ကနေပြီးတော့ null object ကိုယူပေးရမှာဖြစ်ပါတယ် null object ကိုလည်းကျွန်တော်က 3D ဖွင့်ပေးမှာဖြစ်ပါတယ် 3D ဖွင့်ပေးပြီးတဲ့နောက်ပိုင်းမှာသူ့ကို သူ့ကိုလည်း rotation လေးနဲ့ဖွင့်ပါမယ် rotation လေးနဲ့ လုပ်ပါမယ်နော် ကဲသူ့ rotation ကိုကျွန်တော် orientation ရယ် xy rotation ရယ် y rotation 0 rotation အကုန်လုံးဖွင့်လိုက်ပါတယ် အကုန်လုံးဖွင့်လိုက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ကဘာလုပ်မလဲဒီ အဆုံးထိကိုသွားလိုက်မယ်နော် 1 minute ကြာရှည်က 1 minute ဖြစ်ပါတယ်အဲ့နေရာမှာကျွန်တော်ဒီ y rotation ဆိုတဲ့ဟာလေးပေါ့နော် y rotation ဆိုတဲ့ဟာလေးကိုကျွန်တော်ကဘာလုပ်ထားမလဲဆိုတော့ သူ့ကို 360 degree time တပတ်လေခိုင်းမှာပေါ့နော် 360 degree တပတ်လေခိုင်းမယ် ပြန် ဒီအောက်ကောင်လေးတွေကို front ရယ် right ရယ် left ရယ် button ရယ် top ရယ် button ရယ် back ရယ် ဆိုတဲ့ဟာလေးကိုကျွန်တော်ကဒီ parent shape ပါမယ် parent shape မှာ null မှာတော်ပြီးတော့ shape မှာပေါ့နော်အဲ့ခါကျတော့ဒီနေရာမှာ null win ဆိုပြီးတော့နော်အဲ့လိုမျိုးပေါ်လာမှာဖြစ်ပါတယ်ဒီ null ကိုလေကျွန်တော်က 3D cube rotation လို့ပဲနာမည်ပေးပါမယ် 3D cube 3D cube RO TATION rotation 3D cube rotation ဆိုပြီးတော့ပေးပါမယ်အဲ့ခါကျရင်ကျွန်တော်တို့ကဒီကနေပြီးတော့ play တဲ့အခါမှာသူက ဒီလိုမျိုး live ပြီးတော့ play မှာဖြစ်ပါတယ်ဒါနော်အဲ့လို့ဆိုရင်သူက 1 minute ထားတာမို့လို့သူက နင်းနင်းလေးကြာတတ်တာပေါ့နော်အဲနောက်တစ်ခုကဒီနေရာမှာ full ဖြစ်နေတဲ့အတွက် quarter ဆိုရင်တော့အရင်မြင်သွားလိမ့်မယ် ဒီမှာ render ချတာမြန်တယ်ကြာ ဒါဝင်မင်းကိုပေးထားတာမလို့ပါအဲ့လိုအကယ်၍ကျွန်တော်တို့ကဒီ 3D cube rotation ဆိုတဲ့နေရာမှာ keyboard ပေါ်က U ကိုနှိပ်ပြီးတော့လဲ keeping follow ရတယ်အဲ့ဒီ keeping ကိုကျွန်တော်တို့က 5 second ပဲထားမယ်ဆိုရင်တော့သူကဘယ်လိုဖြေးလာမလဲဆိုတော့အရန်ကိုမြန်သွားမယ်ပေါ့နော်အရန်ကိုမြန်သွားပြီနော်အဲ့လိုဆိုရင်ကျွန်တော်နောက်ထပ်ဒီကောင်လေးတွေကိုဘာလို့လို့ရသေးလဲဆိုရင် နောက်ထပ်ဒီနေရာမှာဘာလုပ်လို့ရသေးလဲဆိုရင်ကျွန်တော်တို့ကဒီကောင်ကိုအရင်ဆုံး save မယ် save တဲ့အခါမှာ file save as နဲ့ save လို့ရပါတယ်ပြီးပြီးလား save as ဆိုတဲ့နေရာမှာကျွန်တော်ကဒီ control shift s နဲ့ save လို့ရသလို save ဆိုတဲ့ဟာ control s နဲ့လေး save ရပါတယ်အဲ့နေရာမှာကျွန်တော်ကဒီ 3D cube ဆိုတဲ့ဟာလေးကိုကျွန်တော်ကဘာလုပ်မလဲဆိုတော့ new ကနေပြီးတော့
project ဆိုပြီးတော့နာမည်ပေးလိုက်မှာပေါ့နော် JCD project ပေါ့နော် project ထဲမှာပဲကျွန်တော်စစ်ပါမယ်စစ်တဲ့အခါမှာနာမည်ပေးလို့ရှိရင်လည်း 3DCUBQ ပေါ့နော် 3DCUBE ဆိုပြီးတော့နာမည်ပေးပါမယ်ကြည့်ဒီအတိုင်းထားဒီရလာပြီးကျွန်တော်တို့ဒီထဲမှာဘာတွေလုပ်လို့ရသလဲပုံတွေထဲမှာပေါ့နော်ကျွန်တော်ဒီနေရာမှာပုံတွေထည့်ထားသလိုမျိုးပေါ့နော်ဒီမှာကြတော့ပုံထည့်လို့ရသလိုဗီဒီယိုလေးထည့်လို့ရပါတယ်အဲဒါဆိုရင်ဗီဒီယိုလေးပြပါတယ်သူကတဝင်လှူရှားနေတဲ့အယုံလေးတွေကိုလည်းထည့်လို့ရပါတယ်ကဲဒါဆိုရင်ကျွန်တော်ဒီနေရာမှာဘယ်လိုမျိုးထည့်လို့ရနိုင်လဲဆိုတော့အဲဒီကောင်လေးတွေကိုကျွန်တော်တို့ကသူ့ကိုဘာလုပ်ပေးရမလဲဆိုတော့ precompose လုပ်ပေးရမယ် control shift c နော် all leave of attributes aiming com ဆိုတဲ့ဟာလေးကိုကျွန်တော်တို့ဒီအဲဒီလိုမျိုးပေါ့နော်အဲလုပ်ပေးရတာပေါ့နော် okay ပေးပါမယ်ကဲဒါဆိုရင်ဒီနေရာလေးမှာဒီလိုမျိုးရလာပြီ fan count ပြော regularly တော့အဒီမှာသူက regularly တော့ပြီးတော့လုပ်လို့ရလားဆိုတော့ precompose လုပ်လို့ရ regularly တော့ precompose နော်အနောက်ပြီးတော့ right count one fan count one နော်ပြီးရင် left precompose regularly တော့ precompose leftRegulator precompose okay back ole regulator precompose okay that's when composition ဘယ်နှခုဖြစ်သွားရလဲဆိုတော့ back button front left right top ဆိုပြီးတော့precompose က1 2 3 4 5 6ခုဖြစ်သွားတယ်အဲ့ဒီဟာလေးကိုကျွန်တော်တို့ကဒီနေရာမှာအဲ folder မှာလာထည့်မယ်အဲ့ဒါကိုကြတော့ all comes ဆိုပြီးတော့နာမည်ပေးပါမယ် all composition ပါနော် all composition ဆိုပြီးတော့နာမည်ပေးမယ် all comes ပါနော်ပြီးရင်နောက်ထပ်မလုပ်မလဲဆိုတော့နောက်ထပ်ဒီနေရာမှာ main comes ဆိုပြီးတော့ရှိမယ်အဲ့ဒီ friends ဝင်လဲ friend count တခုကိုဝင်လိုက်တယ်ဝင်လိုက်ပြီးမှအဲ့နေရာလေးမှာကျွန်တော်ကဒီဟိုဟာလေးတွေကိုထည့်မှာပေါ့နော်အဲ double click နှိပ်မယ် double click နှိပ်ပြီးတော့အဲ့နေရာလေးမှာကျွန်တော်ကဒီ 3DQ အန်ဒါလေးတွေကိုအဲ import folder နဲ့ထည့်မယ် double click နှိပ်မယ်အဲ့နေရာလေးမှာကျွန်တော်က 3DQ ထည့်မှာ print psd import folder ထည့်လိုက်မှာပေါ့နော်အဲ့နေရာလေးမှာကျွန်တော်တို့တွေframe png ဆိုတဲ့နေရာမှာပုံလေးတစ်ပုံလောက်ထည့်မယ်အဲပုံလေးတစ်ပုံထည့်လိုက်မှာပေါ့နော်အဲနေရာမှာကျွန်တော်တို့ site ပုံအစားထိုးလို့ရသေးတယ်အစားထိုးမယ်ဆိုတော့ပုံလေးတွေရောရှိလာပေါ့နော်ကျွန်တော်တို့အတွက်ပုံတွေရာစုထားပြီးတော့ရလာအဲ photo ဆိုတဲ့ဟာလေးကို import ထည့်လိုက်မယ်အဲနေရာလေးမှာကျွန်တော်ပုံတစ်ပုံထည့်မယ်ပေါ့နော်အဲပုံထည့်မယ်ဆိုတော့ဒီ one မှာကြတော့print tick ကနေပဲစတင်ပုံဟာအရင်ကြည့်နေတာဖြစ်တဲ့အတွက်သူကအဲ keyboard ပေါ်က s ကိုနှိပ်ပြီးတော့သေးလို့ရပါတယ်ဒီနေထားထိပေါ့နော်သေးလိုက်မယ်ပြီးရင်တော့သူ့ကိုတော့ full လုပ်ထားမယ်နော် s ရင်တော့ကြည်သွားလိမ့်မယ်ပြီးရင်ဒါလေးကိုပိတ်မယ်ပိတ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်က right ကိုသွားပါမယ် right ကိုသွားတဲ့အခါမှာလည်းသူကဒီ png 2ကိုဒီလေးမှာချမယ်ချပြီးတော့သူ့ကိုဓာတ်ပုံကနံပါတ်2ပုံကိုထည့်ပါမယ်နံပါတ်2ပုံကိုထည့်မယ် keyboard ပေါ်က s ကိုနှိပ်ပါမယ်အကြည့်သေးလို့လို့ရပါတယ်ရွှေ့လို့လေးရပါတယ်တတိနေသားထိကိုကျွန်တော်တို့ကနမူနာလုပ်ပြတာမလို့เนาะအရင်ရှည်တော့မှလေးကြောက်တယ် left ကို double click နှိပ်ပါတယ်လမ်းမှာ number 3 number 3ဆိုတော့အဲ့ဒီနေရာလေးမှာကျွန်တော်က3ပုံကိုထည့်ပါမယ် keyboard ပေါ်က s ကိုနှိပ်ပါမယ် s ကိုနှိပ်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့လိုတဲ့အနေအထားတိကိုဆွတ်တင်ပေးရမှာဖြစ်ပါတယ်ကဲဒါလေးရလာပြီဆိုရင်ပိတ်ပါမယ်အဲနောက်တစ်ခုက top ပေါ့နော်အပေါ်မှာတင်တဲ့အခါ number 4ကိုတင်လိုက်ပါမယ် number 4ပြီးရင်သူ့ကိုတော့ကျွန်တော်ဒီ png file လေးကိုလည်း number 4ကိုပဲထည့်ပါမယ်keyboard by s ကိုနှိပ်ပြီးတော့ကျွန်တော်လိုတဲ့အတိုင်းထားရင်ရွှေ့လို့ရပါတယ်။ကြည့်
ကဲဒါလေးကလေရသွားရေးဆိုရင်ကျွန်တော်နောက်ထပ်ဘတ်တမ်ဘတ်တမ်မှာလေကျွန်တော်ပုံတပုံထည့်ပါမယ်ဖရင့်တစ်ခုထည့်ပါမယ်ဖရင့်တစ်ခုထည့်ပြီးတော့ပုံလေးတစ်ပုံထည့်ပါမယ်ဘတ်တမ်ပုံလေးကလေကျွန်တော်ဒီနံပါတ်5ကိုပဲထည့်လိုက်ပါမယ်ပုံဒီဘောပေါ်က S ကိုနှိပ်ပါတယ် S ကိုနှိပ်ပြီးတော့နောက်ဘက်မှာကျွန်တော်တို့လိုချင်တဲ့အတိုင်းအတာကိုတော့ပါတယ်ပြီးရင်တော့ပိတ်လိုက်ပါတယ်နောက
ဓာတ်ပုံလေး 2 ပုံဆွဲထည့်ပါမယ်ဆွဲထည့်တာလွယ်ပါတယ်ဒီတိုင်းဆွဲထည့်လိုက်အောင်ပဲပေါ့နော်အာရပြီပြီးရင်သူ့ကိုအော်ဒီနေထားရယ်နောက်ပြီးတော့အကြည့်သေးကိုလုပ်တဲ့အခါမှာ shift လေးနဲ့ အကြည့်သေးလို့ လို့ရပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒါကိုအကုန်လုံးပိတ်လိုက်ပါမယ်ဒါလေးကိုလည်းပိတ်လိုက်ပါမယ်ကဲဒါဆိုရင် keyboard ပေါ်က s ကိုနှိပ်ပါမယ် s ကိုနှိပ်ပြီးတော့နောက်ဘက်မှာကျွန်တော်တို့လည်းဘယ်လိုဖြစ်တော်လဲဆိုရင်ဒီမှာကျွန်တော်တို့ဖန်တီးထားတဲ့အတိုင်းကိုသူကရရှိလာမှာဖြစ်ပါတယ်အဲဒီမှာပေါ့နော်အဲဖူးထားပါမယ်ဖူးထားပြီးတော့ဘလေးကြည့်ပါမယ် keyboard ပေါ်က tick key ကိုနှိပ်လိုက်လို့ရှိရင်ဒီလိုမျိုး G ဖြစ်တော့တာပါနော်အဲ့ခါမှာဘလေးကြည့်လို့ရပါတယ်အဲ့ခါကျွန်တော်တို့က rotation ကိုဘယ်လောက်လေထားမလဲ 360 degree လေးမယ်ဆိုရင်360 degree 260 degree 360 degree 360 degree ပြီးမှပဲကျွန်တော်တို့နောက်ထပ်video သင်ခန်းစာဖိုင်လေးတွေမှာမလုပ်ဖိမလဲဆိုတော့စာတွေရေးတဲ့နည်းလေးကိုကျွန်တော်ရှင်းပြအောင်မှာဖြစ်ပါတယ်ဒီသင်ခန်းစာကတော့ပထမပိုင်းပေါ့နော်သွေးဒီ ပထမပိုင်းအနေနဲ့ကျွန်တော်ရှင်းပြခြင်းဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ video ကိုသင်ခန်းစာဖိုင်လေးတွေကိုကြိုင်နှက်သက်တဲ့ဆိုရင် subscribe လုပ်ပေးဖို့တောင်းဆိုပါတယ်အဲတင်ငယ်ချင်းတွေအားလုံးကြက်မှာရှင်းတာရပါတယ်နောက် video part 2 မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်